ရန်ကုန်မြို့မြင်းနီကုန်းစမ်းဆောင်မှာတိစောက်ပြည်စီခဲ့တဲ့မြင်းနီကုန်းကုန်းကျော်တရာကိုမတ်လ29ရက်နေ့တက်မတော်နေ့မနက်ပိုင်းကစတင်ပြီးရှင်များကိုဖျက်ဆီးခွင့်ပြုခဲ့တယ်လို့သိရပါဗျ။မြင်းနီကုန်းကုန်းကျော်တရာဟာလေးလံသွားအရှိပေ2310ပေရှိပြီးခန့်မှန်းကုန်ကျစရိတ်ကျပ်16ဘီလီယံရှိခဲ့ကမီးပွိုင်းနှစ်ခုကိုကျော်ပြီးစောက်လုပ်ထားတာဖြစ်ပြီးသရားမှာရန်ကုန်တိုင်းဒေသကြီးလွတ်တော်ဝင်းရှိမှမြင်းနီကုန်းမဟာမြိုင်ကားမတ်တိုင်နေတီရှိပါဗျ။လက်ရှိမှာကုန်းကျော်တရားအားစတင်ဖြတ်သန်းခွင့်ပေးထားပေမဲ့တရားအောက်လန်းတွေကိုလမ်းပြပြင်မှာဖြစ်တာကြောင့်မတ်လ31ရက်နေ့ထိခိတ္တပိတ်ထားမှာဖြစ်ပါတယ်။မြန်ဒီကုန်းကုန်းကျော်တရားကိုရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့2014-2015ဘဏ္ဍာနှစ်ရဲ့အထူးစီမံကိန်းလုပ်ငန်းအနေနဲ့အကောင့်ထည့်ဖော်ခဲ့တာဖြစ်ပြီးရခိုင်ရွှေကိုနိုင်ကုန်းကျော်တရားကိုတာဝန်ယူတည်ဆောက်ခဲ့တဲ့ Capital Development Company ကပဲတာဝန်ယူဆောက်လုပ်ခဲ့တာဖြစ်ပါတယ်။မြန်ဒီကုန်းကုန်းကျော်တရားကို2014ခုနှစ်စက်တင်ဘာလ6ရက်နေ့မှာစတင်ပနတ်တင်ခဲ့တာဖြစ်ပြီးတရားစတင်အသုံးပြုခွင့်ပေးခဲ့တဲ့မတ်လ29ရက်နေ့ထိတရားတည်ဆောက်ခြင်း6လနဲ့6ရက်ကြာမြင့်ခဲ့တာဖြစ်ပါတယ်။တရားတည်ဆောက်ခြင်း6လခန့်သာကြာမြင့်ခဲ့ခြင်းကြောင့်တရားရဲ့ခိုင်ခံ့မှုနဲ့ပတ်သက်ပြီးမေးခွန်းထုတ်မှုတွေထွက်ပေါ်လာခဲ့ရာခိုင်ခံ့မှုအပိုင်းများအားစိတ်ချရစေရန်ပညာရှင်များနဲ့စနစ်တကျလှုံ့ဆော်ခဲ့တာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့မှတာဝန်ရှိသူတူကဆိုပါတယ်။ရန်ကုန်မြို့ရဲ့ရင်ကျော်ပိတ်ဆို့မှုကုစားနိုင်ရန်ရင်ကျော်ပိတ်ဆို့မှုအများဆုံးလမ်းစုံတွေဖြစ်တဲ့လယ်ရန်၊ဘရင်နောင်ရွှေကုန်တိုင်းလမ်းစုံတို့မှာကုန်းကျော်တရားတွေဆောက်လုပ်ခဲ့တာဖြစ်ပြီးယခုမြန်ဒီကုန်းကုန်းကျော်တရားဟာစတုတ္ထမြောက်ကုန်းကျော်တရားဖြစ်ပါတယ်။ရခိုင်ဆောက်လုပ်ပြီးခဲ့တဲ့ကုန်းကျော်တရားများမှာလည်းရှင်ကျော်ပိတ်ဆို့မှုများကိုဖြည့်ရှင်းနိုင်ခြင်းမရှိသေးတာကိုတွေ့ရပါတယ်။